ရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ကောင်းပြတ်ဆုံးမကြီးမေထင်းရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်ဇလန်လေးရဲ့အစမှာတော့တာယာကုန်းဆိုတဲ့ကြေးရွာလေးတစ်ခုနဲ့ဇလန်လေးကိုစတင်ထားပါရဲ့ရွာလေးကတော့လေယာစိုက်ပျိုးရေးကိုအဓိကထားပြီးတော့လုပ်ကိုင်တဲ့ရွာလေးဖြစ်ပြီးတော့ရွာနာမည်နဲ့လိုက်အောင်ကိုတာယာအေးချမ်းလို့နေပါရဲ့သူပေမဲ့လေတနေ့မှာတော့တာယာကုန်းကြေးရွာလေးအပေါ်ကိုအန်ရီဆိုကြီးကမဖိတ်ခေါ်ဘဲနဲ့သူ့လူရောက်လာပါရဲ့တနေ့မှာတော့ရွာသူရွာသားတွေလေတဲ့အပြန်မှာတော့ထူးဆန်းစွာနဲ့ပဲရွာသားတွေမွေးမြူထားကြတဲ့အိမ်မွေးတိရစ္ဆာန်တွေဟာထူးဆန်းစွာနဲ့တိတ်ဆုံးနေရကိုတွေ့လိုက်ရပါရဲ့ရွာမရှိရဲ့ရွာသူရွာသားတွေကလေတဲ့စင်သူကစင်တောခုတ်တောင်ခုတ်တဲ့သူတွေကတော့တော်ရဲကိုတက်ကလေးငယ်တွေကလည်းကြောင်သွားနဲ့ရွာထဲမှာအသက်ကြီးပြီးတော့နေမကောင်းဖြစ်နေတဲ့လူကြီးသူမတွေကနေလွယ်လို့ရွာလေးကနေကင်းအောင်ဆိုရင်6ကပ်ပါပဲဒါကြောင့်လေရွာထဲမှာဘာတွေဖြစ်သွားခဲ့လဲဆိုတာကိုဘယ်သူမှမသိလိုက်ကြပါဘူးအစပိုင်းမှာတော့ရွာသားတွေကလည်းတော်ရဲသားရဲ့တကောင်ရွာထဲဝင်လာပြီးအိမ်မွေးတိရစ္ဆာန်တွေကိုတပ်ဖြတ်စားတောက်သွားတယ်လို့ထင်နေကြတာပါဒီလိုနဲ့ရွာအတွင်းမှာစက်တွေဘဲတွေဟာစက်တိုက်ဆိုတလို့ကိုတိတ်ဆုံးလာခဲ့ပြီးဒီနေ့မှာတော့တီဟဆိုတဲ့ကောင်လေးကရွာထဲမှာအလောတကြီးနဲ့တကြီးအိမ်ကိုပြေးသွားရင်ဟာကိုတွေ့လိုက်ရပါရဲ့တကြီးရေတကြီးဘယ်သူလဲကွာရွာထဲမှာပြဿနာတက်နေပြီတကြီးရေဟာမိုးတောင်ချုပ်တော့မယ်ဘာပြဿနာတက်တာလဲဟာပြောဆူဆူနဲ့တကြီးဥဖို့ထင်တယောက်အိမ်မောနေစင်လာပြီးတီဟကိုဘာဖြစ်တယ်လဲဆိုတာမေးမြန်းပါရဲ့ဒီလိုတကြီးရေရွာဆက်ကတော်ရဲမှာလေမင်းထင်သိနေရတွေ့လို့ပါဟေးဘလို့ဖြစ်ပြီးတော့တေးရလဲကွာတေပုံကထူးဆန်းနေတဲ့တကြီးရေဘိုက်ထဲမှာလည်းဥရိကလေးစားမရှိတော့ကြောက်စရာကြီးဗျာဟေးအေးဒီလိုဆိုတော့ငါတို့တွေအချင်းကြီးတိအောင်ခုချက်ချင်းပဲသွားကြည့်အောင်ဟဲ့ဘလူးကလာသားတချို့ခေါ်ပြီးခုချက်ချင်းပဲသွားကြည့်အောင်တကြီးဥပိုးထင်ကမသွားခင်မှာပဲတီဟကိုရွာမှာရှိရဲ့နတ်ဆရာမကြီးမေထင်ကိုအကျိုးကြောင့်ပြပြဖို့အတွက်လှည့်လိုက်ပါရီဒီလိုနဲ့တကြီးတို့ရွာသားအုပ်စုကလည်းမင်းထင်သေးဆုံးနေတဲ့တောဆက်နာကိုရောက်လာခဲ့တဲ့ခါမှာတော့ခန္ဓာကိုယ်ထဲမှာအတွင်းကလေးစားတွေမရှိတော့ပဲသေဆုံးနေတဲ့မင်းထင်ရဲ့အလောင်းကိုတွေ့လိုက်ရပါရီတကြီးနဲ့ရွာသားတွေလည်းတော်ရဲတိရစ္ဆာန်ကောင်ကရွာသားတွေကိုပါဒုက္ခပေးလာပြီးစဉ်းစားနေတော့မှပဲဇဲခန့်လေးရောက်ရှိလာပြီးတော့မနေ့ကဖြစ်ပျက်တွေကိုပြန်ပြောပြခဲ့ပါရီမင်းညကကျွန်တော်နဲ့မင်းထင်တော်ရဲမှာရှုံးထောင်မှုညနေဘက်တော်ရဲကိုထွက်လာခဲ့တဲ့တကြီးမင်းထင်ကမမောင်ရင်ရွာအရောက်ပြန်ပြီးတော့ဥပတိဆိုင်မှာချက်အရက်လေးတောက်ချင်တာနဲ့နှစ်ယောက်သားယုံထောင်မှုတယောက်တနေရာစီခွဲပြီးထောင်ခဲ့တယ်ဗျကျွန်တော်ကလည်းထောင်ကြောက်တွေနေရာချလို့အပြီးမှာမင်းထင်ကကြာနေတယ်သူမပြီးသေးဘူးထင်မျိုးကိုဘိုးတက်လိုက်သွားခဲ့တာတနေရာအရောက်မှာတော့ကျုပ်ကခြုံထဲကနေအတန်တန်ကိုကြားလိုက်ရတယ်အတန်ကြားရဲ့နေရာခြုံထဲကနေချောင်းကြည့်လိုက်တော့အစိမ်းရောင်အလင်းနဲ့နေထွက်နေပြီးတော့ခန္ဓာကိုယ်တစ်ပိုင်းပြက်နေတဲ့တတဝါကြီးတကောင်ကမင်းထင်ကိုကိုက်ဖြတ်စားတောက်နေအောင်တွေ့လိုက်ရတယ်အဲ့တော့ကျွန်တော်လည်းကြောက်နေဆိုတော့အတန်မထွက်မရပါစက်လက်နဲ့အုပ်ပြီးတော့အဲ့နေရာနေထွက်ပြေးဖို့လုပ်တာပေါ့အဲ့မှာကျွန်တော်ချောင်းကြည့်နေအောင်တည်သွားတယ်ထူးဆန်းတဲ့တတဝါမကြီးကကျွန်တော်ရဲ့နောက်ကိုလိုက်လာတော့တာပါပဲဗျာပြီးတော့ကျွန်တော်လည်းရွာကိုခြေကုံတုပ်ပြေးပြီးတော့တခါတည်းအိမ်ထဲမှာပုံနေခဲ့တာဗျအခုတော့မှတကြီးကမင်းထင်တရေဆွဲတဲ့တင်းကိုကြားပြီးတောဆက်ကိုသွားလို့ဆိုတော့ကျွန်တော်လည်းအကျိုးအကြောင်းတွေပြောပြလို့ရအောင်လိုက်လာခဲ့တာပါဗျာကျုပ်လည်းတိတိချင်းရွာကိုခြေကုံတင်ပြေးပြီးအိမ်ထဲမှာပဲပုံနေခဲ့တာအေးဆွဲခန့်အခုမင်းပြောတဲ့ပုံစံအရဆိုတော့ထူးဆန်းတယ်နော်မင်းမြင်ခဲ့ရတဲ့ထူးဆန်းတဲ့တတဝါကြီးပုံစံငါတို့ပြောပြစမ်းကွာကျွန်တော်တွေ့ခဲ့ရတဲ့အတိုင်းဆိုရင်တော့သူ့ရဲ့ခန္ဓာကအောက်ပိုင်းကမရှိဘူးဗျခေါင်းကလေဘေးကနေပြက်နေပြီးတော့အစိမ်းရောင်အလင်းတန်းနေနေဗျဟိုကြောက်စရာကြီးဗျပြောရင်းနဲ့တော့မလန့်နေပြီဗျဟေးဟုတ်လားအေးမင်းပြောပုံအရဆိုရင်တော့လူကြီးသူမတွေပြောဘူးတဲ့ခေါင်းပြက်ဆုံးဆိုတာတော့တေချာသွားပြီငါဒီကိုမလာခင်ဖိုးထုတော့နတ်ဆရာမကြီးမဲထင်ကိုလှုပ်ပြီးတော့အကျိုးကြောင့်ပြောဖို့အတွက်လှုပ်လိုက်သေးတယ်နတ်ဆရာမကြီးမဲထင်ဆိုတာကတော့ရွာရဲရလူတိုင်းလေးစားကြည်ညိုရပြီးတော့အထက်လန်းဆရာမကြီးတူအဖြစ်နဲ့ရွာသားတွေရဲ့အကျိုးစီးပွားနဲ့ကျန်းမာရေးတို့ကိုအမြဲဆိုသလိုကူညီပေးနေကြအောင်ရွာသားတွေကလည်းနတ်ဆရာမကြီးမဲထင်ကိုလေးစားအားကျနေကြခြင်းဖြစ်ပါတယ်။တစ်ဖက်ကနတ်ဆရာမကြီးမဲထင်အခန်းထဲမှာတော့အစီရင်တစ်ခုကိုပြုလုပ်နေပြီးတော့မကြခင်မှာပဲခန္ဓာကိုယ်ကနေခေါင်းကြီးပြတ်ထွက်လာကခေါင်းပြတ်ဆုံးကြီးအဖြစ်ကိုပြောင်းလဲသွားပါရဲ့တကယ်ရမှာတော့ရွာသားတွေရဲ့အိမ်မွေးတိရစ္ဆာန်တွေကိုတပ်ဖြတ်စားတောင်းနေပြီးတော့မင်းညမင်းထင်ကိုတောဆန္ဒမှာတတ်လိုက်တာကလည်းနတ်ဆရာမဟန်ဆောင်ထားတဲ့စုံမမဲထင်ပဲဖြစ်ပါရဲ့အဲဒီအချိန်မှာပဲတိုက်ဆိုင်စွာနဲ့ပဲနတ်ဆရာမကြီးမဲထင်ရဲ့အခန်းစီကိုစေကူဖို့ရွာသားတအုပ်ကအခန်းတကားလာခောက်ခဲ့ပါရဲ့အခန်းတကားဖွင့်ထားတာကြောင့်ရွာသားကလည်းအခန်းထဲကိုလှမ်းကြည့်လိုက်တဲ့အခါမှာအခန်းတစ်ခုလုံးကလည်းမှောင်မဲနေပြီးတော့ရွာသားကလည်းအခန်းကိုဝေ့ပတ်ကြည့်လိုက်တဲ့အခါမှာအခန်းထဲကနေခေါင်းပြက်ဆုံးမကြီးထွက်လာပြီးတော့အဲ့လူကိုကိုက်ဖြတ်စားတောက်လိုက်ပါရဲ့တခြားဆေးလာကိုရဲ့သူတွေကလည်းခေါင်းပြက်ကြီးကလူတယောက်ကိုတပ်ဖြတ်နေအောင်ဆိုတော့ကြောက်လန့်နေကြတဲ့ထွက်ပြေးတဲ့အခါမှာဆုံးမကြီးမဲထင်အားလုံးတပ်လိုက်ပါရဲ့ဒီဖြစ်ပျက်တွေကိုတော့အဝေးတနေရာကနေတကြီးလွတ်လိုက်တဲ့တီဟဆိုတဲ့လူငယ်လေးကချောင်းကြည့်နေရပါဒီလိုနဲ့တီဟာတောင်လေသူမြင်တွေ့ခဲ့ရတဲ့ခေါင်းပြက်ဆုံးမကြီးမဲထင်အကြောင်းတွေကိုရွာလူကြီးနဲ့ရွာသားတွေသိအောင်ပြောပြလိုက်ပါရဲ့ဒီလိုနဲ့တကြီးနဲ့ရွာသားတွေကလည်းတိုင်ပင်ကြပြီးတော့ရွာအနီးနားမှာရှိတဲ့အထက်လန်းကူဆရာမျက်နှာကိုအကူကြီးတောင်းရန်အတွက်ဆုံးဖြတ်လိုက်ပြီးတော့ဘလူးတို့ရွာသားတတိုက်ကိုအခေါ်လှလိုက်ပါရဲ့
တကြီးနဲ့ရွာသားတွေကလည်းကောင်းပြတ်ဆုံးမကြီးမဲထင်းအိမ်ကိုရောက်သွားတဲ့အခါမှာတော့နေရာတစ်ခုလုံးမှာသွေးတွေနဲ့ပြန်ကျန်နေပြီးတော့ထိတ်လန့်စရာကောင်းနေခဲ့ပါရဲ့။ကောင်းလေဒီဟာမင်းမြင်ခဲ့တာတွေ့ခဲ့တာသိကြရဲ့နော်။တကြီး तू ပြောတာမှန်တော့တယ်။နေရာအနှံ့မှာလည်းသွေးတွေနဲ့အပေါ်မှာဆိုရင်တော့ဘလောက်တောင်ဆိုးဝါးနေမလဲမသိဘူး။ကဲဒါဆိုရင်တော့ဒီဟာကြီးမင်းတွေ့ခဲ့တယ်ဆိုတဲ့နေရာကိုရွာသားတွေကိုတွားပြီးတော့ကြည်စမ်းကွာ။တကြီးပြောလိုက်တဲ့အခါမှာတော့တီဟာနဲ့ရွာသားလေးယောက်ဟာစုံမကြီးမဲထင်းအိမ်ကြီးပေါ်တက်လာခဲ့ပါရဲ့။အိမ်နောက်မှာတော့တီဟာကလည်းကောင်းပြတ်စုံမကြီးထွက်လာခဲ့တဲ့အခန်းကိုဖိုးထူအောင်ဖွင့်လိုက်ပါရဲ့။အခန်းထဲမှာလည်းမှောင်မိုက်နေပြီးတော့အခန်းတစ်ခါဖွင့်လိုက်တဲ့ချိန်မှာပဲစုံမကြီးထွက်လာတာကြောင့်ရွာသားတွေကလည်းအမဲလိုက်ဖို့ပြုလုပ်ထားကြတဲ့တူမီတွေနဲ့ပြက်လိုက်ပါရဲ့။ဒါပေမဲ့တက်တန်းရှိနေပြီဖြစ်တဲ့စုံမကြီးမဲထင်းရဲ့ကိုတော့တနက်နေလည်းပြစ်လို့မရခဲ့ပါဘူး။စုံမကြီးကလည်းသူ့ကိုတိုက်ခိုက်နေတဲ့ရွာသားရဲ့လက်ကိုအားပြင်းပြင်းနဲ့တိုက်ခိုက်လိုက်တဲ့အခါမှာတော့ရွာသားလည်းလဲကျသွားခဲ့ပါရဲ့။အဲဒီနောက်မှာတော့စုံမကြီးကလဲကျသွားတဲ့ရွာသားကိုကိုက်ဖြတ်ဆာတောက်လိုက်ပါရဲ့။ညဆန်လာတဲ့တခဏအတွင်းမှာပဲစုံမကြီးရဲ့တိုက်ခိုက်မှုတွေကြောင့်ရွာသားတွေလည်းသိဆုံးသွားခဲ့ရပါရဲ့။တခြားရွာသားတွေကလည်းတူမီတွေနဲ့ဝိုင်းပြီးတော့ပြင်နေပေမဲ့လည်းစုံမကြီးရဲ့တိုက်ခိုက်မှုကြောင့်ပဲရွာသားတွေတောက်ပြီးတောက်သိဆုံးသွားခဲ့ရတာပါ။တီးရလေကြောက်နေတကြားနဲ့အိမ်မွားနေခုန်ဆင်းသွားခဲ့ပါရဲ့။ဒါပေမဲ့လေသူ့ကြောင့်တီးသွားတဲ့စုံမကြီးမဲထင်ကတော့အလုံးမပေးပဲတီးဟာရဲ့နောက်ကိုလိုက်ပါရဲ့။တီးဟာလေအိမ်အကိုရောက်တဲ့အခါမှာလေစုံမကြီးကတီးဟာကိုထပ်ပြီးတိုက်ခိုက်ပါရဲ့။တီးဟာကလည်းစုံမကြီးခုံတာကိုခံလိုက်ရပြီးတော့စုံမတက်တာမခံရအောင်သူ့ရဲ့လက်နဲ့စုံမကြီးကိုတွန်းပြီးတော့ကောက်ွယ်ထားပါရဲ့။ဒါပေမဲ့လေစုံမကြီးကတော့တီးဟာရဲ့ကာထားတဲ့လက်ကိုကိုက်နေပါရဲ့။အိမ်အောက်မှာအစင်သင်းဆောင်နေကြတဲ့ရွာသားတွေကလည်းတီးဟာအပေါ်မှာလုံပန်းနေတဲ့စုံမကြီးကိုတူမီတွေနဲ့ဝိုင်းပစ်ကြပါရဲ့။အဲဒီခါမှာတော့စုံမကြီးကလည်းအာယုံပြောင်းသွားခဲ့ပြီးတော့ရွာသားတွေဘက်ကိုလှည့်လိုက်ပါရဲ့။အဲဒီနောက်မှာတော့စုံမကြီးဟာရွာသားတွေဘက်ကိုခုံအုပ်လိုက်ပြီးတော့တကြီးဥဖို့ထင်ကိုတိုက်လိုက်ပါရဲ့။တကြီးဥဖို့ထင်လည်းစုံမကြီးရဲ့တိုက်ခိုက်မှုတွေကြောင့်မြေပေါ်ကိုလဲကျသွားခဲ့ရပါရဲ့။တကြီးတိုက်ခိုက်ခံရတဲ့အချိန်မှာပဲရွာသားတွေကလည်းစုံမကြီးကတူမီနဲ့ဝိုင်းပြီးတော့ပစ်ကြပါရဲ့။ဒါပေမဲ့လေစုံမကြီးကတော့ဘာမှဖြစ်မသွားခဲ့ပါဘူး။ခဏကြာတဲ့ခါမှာတော့တကြီးခေါ်လှလိုက်တဲ့တစ်ဖက်ရွာကနတ်ဆရာရောက်လာပါပြီ။နတ်ဆရာလည်းရောက်ချင်မှာပဲဖြစ်နေတဲ့အခြေအနေတွေကိုချက်ချင်းနားလည်သွားပြီးတော့ရွာသားတွေကိုတိုက်ခိုက်ဖို့ပြင်နေတဲ့စုံမကြီးမဲထင်းကိုနတ်ဆရာလည်းအတင်းဝင်ပြီးတော့တိုက်ခိုက်ပါရဲ့။နတ်ဆရာရဲ့တိုက်ခိုက်မှုကြောင့်စုံမကြီးလည်းအသက်နဲ့ကြီးနဲ့အော်ကနတ်ဆရာကိုပြန်ပြီးတော့တိုက်ခိုက်ပါရဲ့။နတ်ဆရာလည်းကြောက်သွားတဲ့ခါမှာတော့စုံမကြီးကလည်းချက်ချင်းကိုထွက်ပြေးသွားခဲ့ပါရဲ့။စုံမကြီးထွက်သွားတဲ့ခါမှာတော့လဲကျနေတဲ့ဒီဟာလေးပြန်ထလာခဲ့ပြီးတော့နတ်ဆရာကိုကျေးဇူးတင်ကြောင်းပြောပြပါရဲ့။တကြီးနဲ့ရွာသားတွေကလည်းစုံမဘယ်လိုလုပ်ရမလဲဆိုတာကိုနတ်ဆရာနဲ့တိုင်ပင်ကြပါရဲ့။နတ်ဆရာကစုံမရဲ့ခန္ဓာကိုယ်ဟာစောနာထိခိုက်သွားတဲ့အတွက်အားနေသွားခဲ့ပြီးတော့အဝေးကြီးကိုထွက်မပြေးနိုင်ကြောင်းလည်းပြောပြပါရဲ့။ဒါကြောင့်လေစုံမကြီးနေကြနေရမရှိတော့အောင်သူ့ရဲ့အိမ်ကိုရွာသားတွေကမီးရှို့ပစ်လိုက်ကြတာပါ။အဲ့ဒီအချိန်မှာပဲရုတ်တရက်မိုးရွာလာတာကြောင့်မီးရလည်းပြန်ငြိမ်သွားခဲ့ပြီးဒီလိုနဲ့စုံမကြီးကလည်းအားနေသွားတဲ့သူ့ရဲ့ခန္ဓာကိုယ်ကိုခြံနာခဲ့ပြီးတော့ခေါင်းပြက်နဲ့နတ်ဆရာနဲ့ရွာသားတွေစီကိုပြန်လာခဲ့ပါရဲ့။နတ်ဆရာလည်းတိုက်ခိုက်ဖို့အတွက်ဓာတ်ကိုထုတ်ပြီးတော့ပြင်နေတဲ့အချိန်မှာပဲစုံမကြီးကစတင်တိုက်ခိုက်ပါရဲ့။နောက်ဆုံးမှာတော့စုံမကြီးရဲ့ပြင်းထန်တဲ့တိုက်ခိုက်မှုတွေကြောင့်နတ်ဆရာကြီးလည်းတိတ်ဆုံးသွားခဲ့ရပါပြီ။နတ်ဆရာကြီးတိတ်ဆုံးသွားတဲ့ခါမှာတော့ရွာသားတွေကိုစုံမကြီးကလိုက်ပြီးတော့တိုက်ခိုက်ပါရဲ့။စုံမကြီးလိုက်ပြီးတော့တိုက်ခိုက်တာကြောင့်ရွာသားတွေလည်းအပြေးလွှာနဲ့တော်ရဲကိုထွက်ပြေးရပါရဲ့။တက်တိုက်ဆန်ဆိုင်နဲ့ပဲတော်ရဲမှာဝစ်ဖြူစင်စင်နဲ့သူတော်စင်တူနဲ့တွေ့ကြပါပြီ။သူတော်စင်ကြီးကလည်းဖြစ်နေတဲ့အခြေအနေတွေကိုရိပ်စားမိသွားပြီးတော့စုံမကြီးရဲ့အိမ်ကိုရောက်လာခဲ့ပါရဲ့။စုံမကြီးအိမ်ကိုရောက်လာတဲ့ခါမှာတော့သူတော်စင်ကြီးကစုံမကြီးရဲ့ခေါင်းမပါတဲ့ခန္ဓာကိုယ်ကြီးကိုသာအခန်းထဲမှာမြင်တွေ့လိုက်ရပါတယ်။သူတော်စင်ကြီးကလည်းစုံမကြီးမဲထင်ကိုပုံနေတဲ့နေရာကနေအမြန်ထွက်လာဖို့အတွက်ခေါ်လိုက်ပါတယ်။သူတော်စင်ကြီးခေါ်လိုက်တဲ့ခါမှာတော့စုံမကြီးမဲထင်ကပုံနေရာကနေထွက်လာခဲ့ပါတယ်။သူတော်စင်ကြီးကလည်းစုံမကြီးကိုတရားချပေးမယ်စုံမကြီးမဲထင်ကတော့သူတော်စင်ကိုတိုက်ခိုက်ပါတယ်။စုံမကြီးမဲထင်ရဲ့တိုက်ခိုက်မှုကြောင့်သူတော်စင်လည်းကျမ်းမြေပေါ်လဲကျသွားခဲ့ရပါတယ်။သူတော်စင်ကြီးကလည်းဘလို့မှတရားချလို့မရတဲ့အဆုံးမှာတော့စုံမကြီးကိုဆက်ပြီးမပြောတော့ပဲပြန်ချလိုက်ပါရဲ့။စုံမကြီးမဲထင်ကလည်းနောက်တစ်ချိန်ထပ်ပြီးတော့တိုက်ခိုက်ဖို့ကြိုးစားတဲ့အခါမှာတော့သူတော်စင်ကြီးကလည်းစုံမကြီးကိုပြန်ပြီးတော့တိုက်ခိုက်လိုက်ပါရဲ့။သူတော်စင်ကြီးရဲ့တိုက်ခိုက်မှုတွေကြောင့်စုံမကြီးမဲထင်ဟာလည်းတစ်ချက်တည်းနဲ့အဆုံးသတ်သွားခဲ့ရပါတယ်။ဒီနေ့ရဲ့ဇလံလေးကတော့ဒီလောက်ပါပဲရှင်။နောက်နေ့တွေမှာလည်းအခုလိုမျိုးဇလံကောင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ခဲ့ပေးကြပါအောင်နော်။နောက်ဆင်အားပေးကြလို့လေကျေးဇူးထူပဲတင်ရှိပါရရှင်။